AutoCAD ကိုအင်္ဂလိပ်စာနဲ့မဟုတ်အင်္ဂလိပ်ဘာသာနဲ့မဟုတ်ဘဲနဲ့ပေါ့နော်တခြားဘာသာစကားတွေနဲ့ဆွဲချင်တဲ့သူတွေအတွက်ပေါ့နော်ဘယ်လိုလုပ်ပေးလို့ရလဲဆိုတာလေးကိုပြောပြပေးမယ်ပေါ့နော်အရင်ဆုံးinstall ထားတဲ့ဒီ AutoCAD software ကိုအရင်ဆုံးဖွင့်ပေးရပါမယ်software လေးပွင့်လာပြီဆိုရင်ဒီအပေါ်ထောက်လေးမှာပေါ့နော် down arrow လေးတစ်ခုတွေ့ရမယ်အဲ့ဒါလေးကိုနှိပ်မယ်နှိပ်ပြီးသွားပြီဆိုရင် download language path ပေါ့နော်အဲ့ဒါကိုသွားပေးရပါမယ်Wi-Fi တော့ချိတ်ထားပေးဖို့လိုမယ်ပေါ့နော် internet နဲ့ချိတ်ဆက်ထားပေးရမယ်အဲ့ဆိုတော့ဒီလိုလေးပေါ်လာမယ်ပေါ့နော်ဒီလိုပေါ်လာပြီဆိုရင်သူကဘယ် version နဲ့သုံးနေလဲပေါ့နော်ဘယ် version နဲ့လိုချင်လဲပေါ့နော်ဒီနောက်ထပ်သုံးမဲ့ language ကိုအခုက2019နဲ့ဆွဲနေတော့2019ကိုပဲသွားလိုက်မယ်သွားပြီးရင်ကိုလိုချင်တဲ့ language ကိုဒီမှာလိုက်ရှာပြီးပေါ့နော်အခုကဂျပန်ပေါ့နော်နမူနာအနေနဲ့ဂျပန် language တစ်ခုကိုdownload ဆွဲလိုက်မယ်နော်ဒါလည်းကိုယ့်ဆက်က32 bit လား64 bit လားကိုပုံမူတည်ပြီးတော့ download ဆွဲပေးရမယ်ပေါ့နော်ဒီမှာတော့ဆက်က64 bit ဆိုတော့ဒီဟာလေးကို download ဆွဲလိုက်မယ်နော်ဒါဆိုတော့ download ဆွဲတာပြည့်တဲ့အထိစောင့်ပေးရပါမယ်download ဆွဲတာပြည့်သွားပြီဆိုရင်ဒီဟာလေးတစ်ခုရလာမယ်ပေါ့နော်အဲ့ဒါလေးကို install လုပ်ပေးရမယ်ပေါ့နော် .exe ဆိုတဲ့ file လေးပေါ့နော်ဒါလေးကို double click နှိပ်ပြီးတော့ install တင်ပေးရပါမယ် run ကိုနှိပ်ပေးရပါမယ်ပြီးရင်ဒါ okay ပဲနေလိုက်နော်ပြီးသွားရင် install ကိုပဲနှိပ်ပေးရမယ်နော်ဒါလေးကိုပဲနှိပ်မယ်ပြီးသွားရင်ဒါလေးပဲထပ်နှိပ်ပေးမယ်ပြီးရင် okay ကိုနှိပ်လိုက်နော်sorry ပါနော်ဒီ AutoCAD software လေးကိုပိတ်ထားပြီနော် install တဲ့အချိန်ကြရင်အဲ့ဆိုရင်ပြန် install ကြည့်မယ်နော်ဒီ .exe လေးကို run ကိုပဲနှိပ်မယ်ပြီးရင် okay ပဲနှိပ်မယ်နော်ခုနလိုပဲဆက်သွားပေးမယ်ခုနတော့က AutoCAD ထဲကနေ download သွားဆွဲပြီးတော့ AutoCAD software ကိုပိတ်ဖို့မှီခဲ့တယ်ပေါ့နော်ဒါ AutoCAD software လေးကိုပိတ်လိုက်တော့မှဒီဟာလေးက install ပေးလို့ရမယ်နော် AutoCAD software လေးပိတ်ဖို့မမေ့နဲ့နော်Okay အဲ့ဆိုရင် install တာလေးပြီးသွားပြီနော်ပြီးသွားပြီဆိုရင်ပမာသွားကြည့်ပေးလို့ရတယ်ဆိုတော့ဒီ desktop ပေါ်မှာAutoCAD Japanese language နဲ့shortcut လေးတစ်ခုတွေ့ရမယ်ပေါ့နော်တကယ်လို့ဒီ desktop ပေါ်မရောက်လာဘူးဆိုရင်ဒီ step ကိုသွားပြီးတော့ဒီမှာတွေ့ရမယ်ပေါ့နော် recent enter မှာတွေ့ရမယ်ပေါ့နော်အဲ့ဒါလေးကို right click ထောက်ပြီးတော့mold က open location ကိုနှိပ်မယ်ပြီးရင်ဒီ shortcut လေးကို copy ကူးပြီးတော့ desktop ပေါ်မှာတင်ထားပြီးလို့ရပါပေါ့နော်ဒါဆိုရင်ဒါလေးကိုဖွင့်ကြည့်လိုက်မယ်နော်အဲ့ဆိုရင် Japanese language နဲ့ဒီ AutoCAD software လေးကိုသုံးပေးလို့ရပြီပေါ့နော်